အာတနာတော်နှင့်2553ခုနှင့်ကောဇာတက်ကြဲ1382ခုနှင့်ဝါကောင်းလာစံတရတိရှန်ကုန်တိုင်းဗဟမြုတ်နှင့်မင်္ဂလာစေဓမ္မယောကြီးပြေဝေစင်ကျင့်ပါပြုလို့အပ်သည်ညာဝိယဓမ္မသမေအခန္ဓာဝေမင်္ဂလာတောင်မြို့ညွတ်နေမင်္ဂလာစေနှစ်ဖက်မိဘများနှင့်ဥတင်ဆိုးတို့အားယေရှု၏ဒေါလခင်ကိုကျော်သိန်းဆေးဆွန်မိသားစုတို့၏အမတဒါနဓမ္မဒါနဖြစ်ဖြင့်ခေါ်ကြားအပ်သောပဋ္ဌာန်းယဒေသနာတရားတော်ဒီကနေ့ကျတော့ဘယ်ခန္ဓာကိုရှင်ဘုန်းတော်သခင်ရှင်တော်မြတ်ဖရာဤမဟာကရုဏာကောင်းသောအာယုဒုကတိကျွဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတတဏ္ဍာဝရုစုကုသိုလ်ခြင်းဖြင့်စံပင်ရအောင်ယောကမဂောတိဟိပိယတမေယံကာလံကရုဏောတိတုကရာတိခေရံကတောလောကဟိတာယနာထောနမောမဟာကရုဏိကတတ္တသာယောနာထောဝိနိယမြတ်စွာဘုရားတော်ဤဇံသာစီပါလူလာတောင်းတကုံပေါင်းခါသဖြင့်နာထပညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပဂောတိဟိပိဂရေကဘာအေအတွက်သင်္ချာတို့ဖြင့်တော်လဲအဗ္ဗမယေဤအတွက်တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလလေးအသည်ခြေသိမ့်နေတော်ရှိကြသောကာလပါလုံးလောကဤတရားတတလောကဤအကျိုးစီးပွားအလုံးကအတိတုကရဏိယောသာသည်ခြေလက်အင်္ဂါမိတ္တကြီးမှသမိတာနှင့်တထာဇနီဆွန်ရင်းဤဟုကျက်သီထဝေကားသည်အစအလုံးခဲရသောအမှုတော်ကိုကရဏတော်ဘုရားဖြစ်ရန်ဤတန်ကျုပ်ကိုအထွတ်တော်မူရသည်ဖြစ်ပြီးခေရနှင့်ချင်းပြန်လုံးအတ္တဆုံးတရတလုံးစေဝံကိုရောဤမြမခြင်းသို့ကတောဘဝတဏ္ဍာချိန်ခံများစွာရောက်တော်မူခဲ့ရရှာလေသည်မဟာကရဏိကသတ္တဝါမြာယဝေသာကေသူသနာချိန်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတသတာတသဝိနည်းအများစွာသတ္တဝါဤချမ်းသာစီပါလူလာတောင်းတကုန်ပေါင်းခါသည်ဖြင့်နာထပညာထိုးရှင်တော်မြတ်ဖရာနမောယုတိပြောင်းပြောမငိုလျော၍ကရောယုကျူးရှိခိုးခြင်းသည်အထုဝေဝေတုစေစေမသွေဖြစ်ပါစေတည်းပထမယဒေသနာအပိုင်းခွန်ပုရိဇာဒပစ္စယောဘုရားမြတ်စွာကတိတ္တထင်ရှားအောင်ပုရိဇာဒပစ္စယောဆိုတာအမြဲတမ်းထင်ရှားတဲ့လူတိုင်းလူတိုင်းနေ့စဉ်တွေ့ကြုံနေရတဲ့လူတိုင်းလူတိုင်းမှာပါရှိနေတဲ့မျက်စိအကြည့်နားအကြည့်နှာခေါင်းအကြည့်နေရာအကြည့်ကိုယ်အကြည့်လို့ဆိုလေပတာဒယုံမာပါသို့မဟုတ်ဝိထုယုံများကိုဥရိဇန္တပစ္စည်းလို့ထိုအခြေခံဝိထုတွေကိုအခြေပြုပြီးတော့မြင်သိစိတ်ကြားသိစိတ်နံသိစိတ်မယသိစိတ်ထိသိစိတ်ဆိုတာတွေဖြစ်ရတယ်ထွေယုံနဲ့နံသဘာဝတရားနှစ်ခုကပုရိဇာတတ္တိနဲ့ယုံတရားကနံတရားကိုပုရိဇာတတ္တိနဲ့အထောက်ကူပြုထားတယ်ဆိုတဲ့သဘောတရားကိုမြတ်စွာဘုရားကထင်ရှားသိတာအောင်ဟောကြားထားတယ်ဖြစ်တာထို့တူပဲအာယုဖြစ်တဲ့ရူပါယုံတတ္တရာကန္နရောကပေါ့မျက်စိကမြင်ရတဲ့အစင်နားကကြားရတဲ့အသံနှာခေါင်းနဲ့နားရှူရတဲ့အနက်
Nayaga, Nayatia, Yana, Kanaguga, Tibia, T. Dream, Sule. The Ione had a Luli and Nisim of Wa. But that I young, I would get bounce up with a chip on the Yana, Lurai, Lurai, the day Tami Messi, and when I go net twishing that Yale. Eri Ione got a very good is at that 13 day. Yendi say, Chanti say, Nandi say, Nayati say, Titi say, Sonari go. Nandiari go, talk to Judy, any name. Who is at that distance? Do you know what? Now, that Hosea Bajan leader of Lusora. A good yoga and Yendi say, Chanti say, Nandi say, Nayati say, Titi say, Sonari in Macau. The chassis do whatever talk of beauty they did, so that will be some chassis in the home. Mental process, we'll call it, say that we teach, say, Pusin. Mienti say, Sadi, Pippi, and Nama, Baba, and the solution. Pampadek Sana, Lekhan, let say, so that fall out. อายุเล็กขนาดนี้ถ้าดูเป็นยันที่เสียชีพมาอายุเนี่ยปัจจัยเดียวนั่นลงเดินเส้นยันไปเลยแล้วอายุแม่กูอุ้งเล็กไปเลยเป็นสักการะเวสันเอาเวสันใส่สุนัขชิบอลาเบ้เอริเส้นที่กูยอมฮัลโหลอายุเนี่ยกันเองที่ทำกูพิมพ์ดีเนี่ยสุนัข ปุริณัตตะปุริสันตะตันติเนี่ยเจสุปิฏฐิเนี่ยสรณะก็ญาติสงฆ์ท่านอาชาอังสะไปแล้วครับที่เป็นสรณะวิสังสเรอวิสังสิกเลยอายุงะดิวุฑยุติโกลาภิรมะเทหะปุสุญิเป็นสรณะวิสังสิกอโลมะไม่ใช่ไหนพอที่อายุงาบาเรกะตะคู่กุ อจิยุทธิบอมมาลาภิแล้วแท้ๆไปเลยสมมุติเช่นไอ้ที่แท้ๆล่ะได้อายุหมดตะติปิ้วมีได้ปิสสารณะวิสังสัยสอออย่างไอ้อายุงะปิสสารณะวิสังสัยโหจุติญขึ้นไปแล้วเจสุปิฏฐะเป็นเจ้าผู้ฤษาตะอายุนี่ก็ผู้ฤษาตะปิสสีปิสสารณะวิสังสัยก็ผู้ฤษาตะปิสสีอุปัง เจ้าเนี่ยจะเส้นยังจีบแบบนี้เราเป็นสิ่งที่เราเป็นเพี้ยนนี่ก็เปลี่ยนกันเลยตูชิลุตูชิยาตูเพี้ยนลุตูเพี้ยนดาเพี้ยนลุโควาเพี้ยนสรุปแล้วก็อายุนี้ชิลุเป็นสัตว์เราเป็นสิ่งเพี้ยนอายุนี้ไม่ใช่อุศยิ่งไม่ใช่ทูที่เราบอกดังอาจารย์ก็คือบอก ดาชิโลดาชิเนียเลยดาชิโลกูว่าเชียร์เลยใช่ไหมจำสัตว์ตัวนี้ผู้ปุริสันตัดดินเนี่ยเจสุบิวเลยเอ้ยปุริสันตัดเป็นสิ่งสุดาเลยไหมอัติณัติสิกายเจสุบิวเราอัติไม่ใช่เราเรียนเรามาเจสุบิวเรานัติสิเนียเราเจสุบิวเรียนเป็นสิ่งมิวซาลาไม่ใช่เรียนเรามาเจสุบิวเรียนเป็นสิ่งมิวซาลาเราสอนสิ่งนี้เราเจสุบิว ไม่ใช่หน่อยเนาะเชื่อมันผิวหรอกแต่จะบอกว่าอาทิตย์เป็นสิ่งมีอุตสาหะมาตัวฟ้ายุ่งนั่นนั่นเนี่ยชุดที่จะเจ้าป้องสันลมยาเนี่ยตัววันนั้นคือป้องสันลมยาอุตสาหะสีเนี่ยยีป้องลมยาดูนี่ตอนนี้สีอะไรสีเยกายีเว้ยนั่นนั่นเนี่ยเยกายอลุยาสีเนี่ยยีจะเราโยมยาคุ ตัววาจินไม่ดูตัวดูเองยุ่งนั่นนั่นเนี่ยป้องสัตว์ที่ดูเรื่องว่าที่ชีตอนนี้เวทว่าวาจินชานาในที่จะจังยอโลลมยาหูเนี่ยครับเอ็งอะไรก็ไม่ไปอยู่ได้เป็นเสียงลูกคอยเนาะไม่ไปอยู่ได้สิ่งที่อยู่ป้องลมยาเนี่ยยันได้คือตัวเราดูรู้สิ่งที่ป้องมยาหูตัววาจินไม่ดูป้องลมยาเราจะเราตั้งไปอยู่ได้เป็นเสียงป้องลมยาเอาไว้ไปอยู่ได้แต่ก็ป้องมยาหูสุดที่เป็นเนี่ยเจ้า
အဲ့ဒါကိုမြတ်စွာဘုရားကကြည့်ဟောတာ။ဘုန်းကြီးတို့ဒီစိတ်နှစ်ခုပစ္စဒါရဝိဇ္ဇစိတ်ရဲ့မြင့်သိစိတ်တို့ရဲ့နောက်မှာဖြစ်တဲ့တံပရိသနာကိုခေါ်တယ်။တံပရိသန်စိတ်လက္ခဏာစိတ်အာယုံကိုလက္ခဏာစိတ်အာယုံကိုလမ်းဖြင့်ပွေးတဲ့စိတ်နဲ့အာယုံကိုလက္ခဏာစိတ်ဒီစိတ်နှစ်ခုကြားမှာမြင့်သိစိတ်ဈာတိစိတ်နတ်သိစိတ်တရေသိစိတ်ထိသိစိတ်ဆိုတာဖြစ်တယ်အဲ့ဒီစိတ်နှစ်ခုအကြောင်းကိုမြတ်စွာဘုရားကဆက်ပြီးတော့ဟောတယ်။ရူပယတနံတတယတနံကန္နာယတနံရတယတနံဖောတ္တာယတနံမနောဓာတုယသံသယုတ်တကံိသဓမ္မနံပုရိသတပစ္စယေနပစ္စယောအလုံးကိုချုပ်ပြီးတော့ပြောလိုက်တာ။ရူပယတနဆိုတဲ့အစဉ်အာယုံပဲဖြစ်ဖြစ်တဏ္ဍာယတနာဆိုတဲ့အတံပဲဖြစ်ဖြစ်ခန္ဓာယတနာဆိုတဲ့အနတ်ပဲဖြစ်ဖြစ်ရတ္တာယတနာဆိုတဲ့အရတာပဲဖြစ်ဖြစ်ဖုတ္တဗာယတနာလို့ခေါ်တဲ့ပထဝီအာဘောတေဇောပထဝီတေဇောဝါယောဆိုတဲ့အထည်တွေ့အာယုံပဲဖြစ်ဖြစ်တဲ့အဲ့ဒီအာယုံတွေတစ်ခုခုသည်မနောဓာတ်လို့ခေါ်တဲ့စိတ်ထိုစိတ်မှာရှင်တဲ့စေတသိက်တွေကိုကျွတ်တင်ပြီးတော့ဖြစ်နေနေတဲ့အကြောင်းရားအနေနဲ့ခြေစပြုပါတယ်။ကျွတ်တင်ဖြစ်ပြီးတော့ရှိနေတဲ့အကြောင်းရားအနေနဲ့ခြေစပြုတယ်။ဒူဒူမွေးဖွားတာတော့မဟုတ်ဘူးအကြောင်းတရားကအကျိုးတရားမပေါ်ခင်ကျွတ်တင်ဖြစ်နေနေတာပုရိသတာဘောအာရိယ။အဲ့ဒီနေရာမှာမြတ်စွာဘုရားကဒီစိတ်နှစ်ခုကိုနာမည်ဘယ်လိုပေးလိုက်တယ်ဆိုမနောဓာတ်မနောဓာတုဆိုတဲ့နာမည်ပေးထားမနောဓာတုရဲ့ဆိုတာစိတ်ရဲ့သဘာဝတရားစိတ်သဘောတရားမနောဓာတုမနောဝိညာဏဓာတုစိတ်တွေကိုနာမည်ခွဲထားပြီးတော့ပေးတဲ့အခါဒါလေးကိုသတိထားပေါ့မြင်သိစိတ်ကိုစက္ခုဝိညာဏဓာတုဒီလိုဟောတယ်ဓာတုဆိုတာတတဝလည်းမဟုတ်ဘူးဇီဝလည်းမဟုတ်ဘူးအတ္တလည်းမဟုတ်ဘူးမြန်မာတွေထင်းနေတဲ့လက်ပြာလည်းမဟုတ်ဘူးဒီလိုပြောဘဝတစ်ခုကနေတစ်ခုကူးသွားတဲ့လက်ပြာဆိုတာလည်းမဟုတ်ဘူးသဘာဝတရားသက်သက်မြတာဖြစ်တယ်ဆိုတာကိုဓာတုဆိုတဲ့စကားလုံးနဲ့ရှင်းပြအဲ့တော့ဒီဓာတုဆိုတဲ့စကားလုံးကဘာကိုညင်းပယ်တာလို့ဆိုပုဂ္ဂလသူတို့အိန္ဒိယဖီလိုဆိုဖီမှာသုံးတဲ့ပုဂ္ဂလဆိုတဲ့အယူဝါဒတစ်ခုညင်းပယ်။တတ္တလို့ဆိုတာကိုညင်းပယ်။ဇီဝဆိုတာကိုညင်းပယ်။အဲတော့ပုဂ္ဂလတို့တတ္တတို့ဇီဝတို့ဆိုတာမျိုးမဟုတ်ဘူးတဲ့အတ္တတို့မဟုတ်ဘူး။သူ့ဘာသူသူ့သဘောသူဆောင်နေတဲ့ဓာတ်သဘောတက်တက်မြန်ဖြစ်နေတဲ့ဓာတုကို element လို့ပြောလို့ပြန်လို့ရှိတယ်။သူတဘာဝတက်တဲ့ phenomena ပေါ့အဲမြင်သိစိတ်ကိုစက္ကုဝိညာဏဓာတုဈာတိစိတ်ကြတော့သောတဝိညာဏဓာတုနံသိစိတ်ကြတော့ခန္ဓာဝိညာဏဓာတုလယသိစိတ်ကြတော့ဇီဝဝိညာဏဓာတုထိတိစိတ်ကြတော့ကာယဝိညာဏဓာတုခြိရှိကဘာလေးပါလို့ဆိုစက္ခုသောတခန္ဓာစီဝကာယဆိုရင်ဖြစ်ရာဌာနအခြေခံဝိထုယုတ်ကလေးတွေပြောတာနောက်ကဘာပြောထားလို့ဆိုဝိညာဏဆိုစကားလုံးလေးကိုသုံးထားဝိညာဏအာယုကိုအဝဲရောက်လို့တည်တတ်တယ်အာယုကိုတတိပြုမိတဲ့စိတ်ဆိုဝိညာဏဆိုတဲ့စကားလုံးနဲ့သုံးခဲ့ဒီစိတ်တွေကိုဝိညာဏဆိုတဲ့စကားလုံးလေးကိုသုံးပြီးတော့အခုပင်စထရာဝိဇ္ဇန်စိတ်နဲ့တံပတိဆိုင်စိတ်ကြတော့မနောဓာတုဆိုတဲ့စကားလုံးကိုသုံးတယ်။ဒါအဘိဓမ္မာဆိုင်ရာတန်တစ်ခု။အေးမနောဓာတုလို့ဆိုတဲ့အရင်နားလည်ရမှာခုနကပြောတဲ့ဝိညာဏဓာတုဆိုတဲ့စိတ်ဆံမျိုးရဲ့ရှေ့မှာဖြစ်တဲ့ပင်စထရာဝိဇ္ဇန်စိတ်အဲ့ဒီပဇာရဝိဇ္ဇာစိတ်ဆိုတာကံရဲ့အကျိုးလည်းမဟုတ်ဘူးကံတရားလည်းမဟုတ်ဘူးကံရဲ့အကျိုးလည်းမဟုတ်ဘူးကတိယတော့ခေါ်တယ်
กิริยาโหธรรมะเตงนิพพานนี่တော့မှာဘယ်လိုရက်ဆောင်များလာခေါ်တော့ဆိုกิริยานิวากุตตะลานากุตตะลานัสสะกัมมวิปากะအဲ့ဒါနဲ့ရှင်းပြီးတော့ဓမ္မနေနိဗ္ဗာန်နေတော့กิริยาဆိုတာတဲ့နေဝကုตตะလာကုသိုလ်လည်းမဟုတ်ဘူးနာကုตตะအကုသိုလ်လည်းမဟုတ်ဘူးနัสสะกัมมวิปากะကံရဲ့အကျိုးတရားလည်းမဟုတ်ဘူး ကရိယာဆိုတာကုသိုလ်လည်းမဟုတ်အကုသိုလ်လည်းမဟုတ်ကံကြောင့်ဖြစ်တဲ့အရာလည်းမဟုတ်ဘူးအကြောင်းတရားပြစ္ဆုတ်ပန်ဆက်ဆက်အကြောင်းတရားကြောင့်ဖြစ်ပေါ်ပြီးတော့ပြုလုပ်อยู่တသက်တည်းလို့ဒီလိုတွေ့ပြောတာเนาะဒီကရိယာစိတ်လေးကအာယုန်နဲ့ဝတ္ထုစုံစည်းမှုလို့စုံစည်းပြီးလို့ပေါ်လာတဲ့အရာတွေတခုဖြစ်တယ်သူ့ကိုကုသိုလ်လို့လည်းမခေါ်ဘူးအကုသိုလ်လို့လည်းမခေါ်ဘူး ဘာလို့လဲသူ့ကိုအကုသိုလ်လို့အကျိုးတရားကိုထုတ်လို့မဲ့ဟာမဟုတ်ဘူးเนาะကံအရာမြောက်တဲ့အရာလည်းမဟုတ်ဘူးကံအရာမမြောက်ဘူးဆိုရင်ကံရဲ့အကျိုးလားလို့ဆိုကံရဲ့အကျိုးလည်းမဟုတ်ဘူးပြစ္ဆုတ်ပံအကြောင်းတရားတွေရဲ့အကျိုးဆက်အနေနဲ့သူပေါ်လာတယ်ဒါပြောတယ်အဲ့ဒါလေးကိုမနောဓာတုဆိုတယ်မနောဆိုတဲ့စကားလုံးလေးကိုအသုံးပြုပြီးတော့မြတ်စွာဘုရားဟောထားတယ် ဒီဘေအာယုံမဖြစ်ဖြစ်ရူပအာယုံမဖြစ်ဖြစ်တတအာယုံမဖြစ်ဖြစ်ဂန္ဓာအာယုံရတအာယုံဖုတ္တပအာယုံမဖြစ်ဖြစ်အဲ့ဒီအာယုံ၅ပါးကဝိတုငါးမျိုးမှာသကုသောတကာနာဇီဝကာယလို့ဆိုတဲ့အကြည်ယုတ်၅မျိုးမှာဒါပြီးတော့ထင်ဟပ်ပြီဆိုလို့ရှိရင်ဟောဒီမနောဓာတုဆိုတဲ့စိတ်ကလေးတွေပေါ်လာတဲ့တဲ့ အဲ့ဒီအာယုန်၅ပါးဒီမနောဓာတုဆိုတဲ့စိတ်ကိုတဲ့ကျွတင်ဖြစ်နေတဲ့အကြောင်းတရားဖြစ်လို့ဥပ္ပရိဇာတတ္တိနဲ့ခြေစပြုပါလေကျွတင်ဖြစ်တယ်ဆိုဘယ်တော့မှဖြစ်တာတော့ဟောအတ္တိတဘဝင်နဲ့ဥပပျံပြီးတော့ဖြစ်တယ်အတ္တိတဘဝင်လေးဖြစ်တဲ့အချိန်ကလေးမှဖြစ်တာအတ္တိတဘဝင်ပြီးတော့ဘာလာတာတော့ဘဝင်ကဆန္ဒနာ လှုပ်ရှားတဲ့ဘဝင်လှုပ်ရှားတဲ့ဘဝင်ပြီးရင်ဘာဘဝင်လာလာတော့ဘဝင်ကုပစ္စည်းကပြတ်ဆဲသွားတဲ့ဘဝင်လာတယ်ဘဝင်စိတ်၃ချိန်ဖြစ်လာတယ်အဲ့ဒီဘဝင်စိတ်၃ချိန်ရဲ့နောက်မှာဟောဒီပစ္စတာတော်ဆန်းစိတ်ကလာတာကုဏပြောတဲ့ရူပယုံတဏ္ဍာရုံကဏ္ဍရတ္တဖုဒ္ဓဘာယုံဆိုတဲ့ဒီအာယုံလေးဟာစိတ္တကနာ၃ချက်စောပြီးတော့ပေါ်လာတာမဟုတ်ပုရိသတာကျူတင်ပြီးတော့ဖြစ်နေတာ သို့သောရှိသေးတယ်လို့ဆိုရှိသေးတယ်ရှိနေတဲ့ခိုင်မှာကျေစုပြုတယ်သူရဲ့တဏ္ဍာကစိတ်တက္ကနာ16ချက်ထိအောင်သွားမှာဆိုတော့ဖြစ်လာပြီးတဲ့နောက်တည်နေလို့မရှိသေးတယ်ပြတ်ဆဲပြီးတော့မသွားသေးဘူးလေဒါမှမဟုတ်ရှိနေတုံးကျေစုပြုတာအဲ့ဒါကိုရင်ညွှန်းပြီးတော့မြတ်စွာဘုရားကရူပယေတနံတတယေတနံဂန္ဓာယေတနံရတယေတနံဖုဒ္ဓဘာယေတနံ မနောဓာတုယာတံသရတကနာသတ္တမနံပုရိသတပစ္စေနပစ္စယောဟောဒီစိတ်နှစ်ခုပေါင်းဟောလိုက်တာချိဓမ္မနားလည်ရမလဲဆိုရင်သင်္ခါရလို့ဆိုတာအကြောင်းတရားတွေကအနိဋ္ဌာနာလို့ပြောတာသင်္ခါရရဲ့အဖြစ်လူတိုင်းလူတိုင်းနားလည်ကြတယ်တပည့်သင်္ခါရအနိစ္စသင်္ခါရတရားဆိုတာမမြဲဘူး လူတွေကတော်တော်များများသင်္ခါရဆိုရင်နာယေကြောင်ညာမှတ်နာယေကြောင်ညာမဟုတ်ဘူးကိုယ်တဏ္ဍာမှာဖြစ်နေတာလေအကုန်လုံးသင်္ခါရတွေကြီးပဲเนาะအကြောင်းတရားပေါင်းပြီးတော့တန်ဆိုတာအကြောင်းတရားတွေကစုပေါင်းပြီးတော့ခါရဆိုတဲ့ပုဂ္ဂကရလုတ်ထားတာလို့ပြောတယ်အေးထာဝရဘုရားကဖန်ဆီးထားတာမဟုတ်ဘူးဘယ်သူကလုတ်ထားတာတော့အကြောင်းတရားတွေကပေါင်းပြီးတော့ပြုလုပ်ထားတာ တခုတည်းလည်းမဟုတ်ဘူးကြည့်လေဂက်စ်မီတီကလေးရနေပြီမီးတောက်ကလေးဖြစ်လာတယ်အဲ့ဒီမီးတောက်ကလေးကိုဘသူတွေကစုပေါင်းပြီးလှုပ်ထားတာတော့အဲ့ထဲမှာဂက်စ်ဖိုင်ရတယ်နောက်ပြီးတော့ဘိန်းလုံးကလေးနဲ့အောက်ကမာမာအတုံးတစ်ခုပါရမယ်တန်တုံးလေးပါရမယ်ပြီးတော့ဖိချစ်တဲ့ချစ်ဟိုတဲ့ဖိချစ်တဲ့အားဆိုင်ထားလေးပါရမယ် ဟောဒီတော့ပေါင်းလိုက်တဲ့အခါကျတော့မိကလေးတောက်တာလားမဟုတ်လားအဲ့ဒီမိကလေးက
ဒီအကြောင်းသုံးခုကနေပြီးတော့မွေးဖွားလိုက်တာဒါကိုသင်္ခါရလို့ခေါ်တယ်မွေးဖွားပြီးတဲ့အခါမှာလည်းသူ့ရဲ့ပတ်ဝန်းကျင်ကလေလို့ဘာလို့ရှိရလဲလေလုံးပိုင်းငြိမ့်တော်ပါပဲအဲသင်္ခါရတရားတွေဆိုတာအကြောင်းတရားတွေကစူပေါင်းပြီးဖန်တီးထားတာဒါကိုသင်္ခါရအခုလည်းပဲကြည့်ပစ္စတရာဝိဇ္ဇံစိတ်တို့တပ္ပလေဆိုင်စိတ်တို့သူကသူပေါ်လာကြတာမဟုတ်ဘူးဟောဒီအာယုံ၅ပါးတည်းကတခုခုပါဝိတ္တယုတ်တွေပေါ်မှာသို့မဟုတ်အကြည်ယုတ်တွေပေါ်မှာလာပြီးတော့ထင်ဟလိုက်တာနဲ့သူတို့ဟာပေါ်လာကြတယ်ဒါဖြင့်ထူးခြားတာကဘာတော့ဆိုလို့ရှိရင်ပေါ်လာတဲ့နေရာကြတော့မြင်သိစိတ်ပေါ်လာတာကဘယ်နေရာကပေါ်တော့မျက်စိအကြည်ယုတ်ကပေါ်တာကြာတိစိတ်ကဘယ်ကပေါ်တော့နာအကြည်ယုတ်ကပေါ်နန္တိစိတ်ကဘယ်ကပေါ်တော့လယတိစိတ်ကထိတိစိတ်ကြတော့ကိုယ်အကြည့်ယုတ်ကပေါ်လာအခုပြောခဲ့တဲ့မနောဋ္ဌလို့ခေါ်တဲ့ပင်စတာတော်ဝိသံအာယံ၅ပါးကိုဆင်ញင်တဲ့စိတ်တပ္ပဋိသနာဆိုတဲ့အာယံကိုလက်ခံတဲ့စိတ်အဲ့ဒီစိတ်ကခုကတော့မျက်လုံးကပေါ်တာလည်းမဟုတ်ဘူးနားကပေါ်တာလည်းမဟုတ်ဘူးနှာခေါင်းကပေါ်တာလည်းမဟုတ်ဘူးလျှာကပေါ်တာလည်းမဟုတ်ဘူးခန္ဓာကိုယ်ကပေါ်တာလည်းမဟုတ်ဘူးသူပေါ်တဲ့နေရာတသက်ရှိတယ်သူပေါ်တဲ့နေရာတသက်ရှိတယ်အဲ့ဒီပေါ်တဲ့နေရာကိုမြတ်စွာဘုရားကဘာလို့တိုက်ရိုက်ထုတ်ဖော်ပြီးတော့ဟောကြားပြီးတော့မထားနောက်ပိုင်းအပြီးတော့မှကျမ်းနေကြတော့အဲ့ဒီပေါ်တဲ့နေရာခရိယဝတ္ထုလို့ဆိုပြီးတော့ဟောလာတယ်နောက်ပိုင်းကျအဘိဓမ္မာတပိုင်းမှာနောက်ပိုင်းမှာခရိယဝတ္ထုဆိုတာဖြစ်တယ်ကြည့်မြတ်စွာဘုရားကအဲ့ဒီအခုပြောခဲ့တဲ့မနောဓာတ်တို့မနောဝိညာဏဓာတ်တို့ဉာဏ်နဲ့စိတ်တွေအများကြီးပေါ့ဉာဏ်ဓာတ်တွေကိုပေါင်းလိုက်တော့မှာနော်အခုသီလံချုပ်ပြီးတော့ပြောနေတာပုရိသရပစ္စည်းမှာတတိထားလိုက်တော့ကစကုဝိညာဉ်စိတ်သောတာဝိညာဉ်စိတ်ခန္ဓာဝိညာဉ်စိတ်ဇီဝဝိညာဉ်စိတ်ကာယဝိညာဉ်စိတ်လို့ဆိုရက်ဒွိပင်စာဝိညာဉ်30လို့တင်းညူတေယုခွဲတဲ့အခါမှာပြောတယ်နော်ဝိညာဉ်စိတ်10ခုမနောဓာတ်လို့ခေါ်တဲ့သံပရိဆိုင်နဲ့တန်တိရဏသံပရိဆိုင်စိတ်က2ခုတန်တိရဏပစ္စဒရဝိသံစိတ်နဲ့ပစ္စဒရဝိသံစိတ်နဲ့သံပရိဆိုင်စိတ်ပေါင်းလိုက်တော့3ခုဉာဏ်နဲ့စိတ်တွေကိုမနောဝိညာဏဓာတုလို့ခေါ်တယ်မနောနဲ့ဝိညာဏနှစ်ခုပေါင်းဆက်ထားတော့သွမ်းအားပူကြီးတယ်လို့ပြောနေတာပေါ့နော်ဘုရားကဝိညာဏတစ်ခုတည်းသုံးခဲ့တယ်စကုဝိညာဏသောတာဝိညာဏကာဏဝိညာဏဇီဝဝိညာဏခန္ဓာဝိညာဏဆိုတဲ့ဝိညာဏတစ်လုံးနဲ့သုံးဣဇဒရဝိဇ္ဇာနဲ့သမ္ပတိဆိုင်ကြတော့မနောဆိုတဲ့စကားလုံးတစ်ခုတည်းကိုသုံးတယ်ဉာဏ်နဲ့စိတ်တွေကြတော့သွမ်းအားထက်လို့မနောဝိညာဏဆိုပြီးတော့အော်မနောယောဝိညာဏယောနှစ်ခုစလုံးထည့်တုံထားတယ်။ပေါင်းလိုက်တဲ့အခါကျတော့သကုသောတာကဏ္ဍဇီဝကာယဝိညာဏက5ခု။မနောဝိညာဏမနောဓာတ်မနောဓာတုထည့်လိုက်တဲ့အခါ6ခု။မနောဝိညာဏတည်းထည့်လိုက်တဲ့အခါဘယ်နှခုဖြစ်သလဲ? 9ခု။အဲ့ဒါစိတ်နဲ့ဆိုင်တဲ့ဝိညာဏတ္တ9ခုလို့ခေါ်တယ်။ဓာတ်18ပါးကြတော့အဲ့ဒီတိုင်းပေါ့။အဲ့ဒီအစဉ်လေးနဲ့မြတ်စွာဘုရားကဟောကဲကောင်းပြီမနောဓာတ်ဆိုတဲ့ပိဇဒရဝေဇန်နဲ့သမဏေဆန်းစိတ်တို့ဟာမျက်စိနားနာလျာကိုယ်ဆိုတဲ့အကြည်ယုတ်တွေကပေါ်ရမဟုတ်ဘူးဆိုဘယ်ကပေါ်တော့ခရိယဝတ္ထုယုတ်ကပေါ်တယ်တဲ့အဲ့ဒီခရိယဝတ္ထုယုတ်ကိုမြတ်စွာဘုရားကဒီနေရာမှာခရိယဝတ္ထုဆိုတဲ့စကားလုံးကိုမတုံးဘဲနဲ့ဘယ်လိုဟောတော့ယံဘုပ္ပနိတယမနောဓာတုသမနောဝိညာဏဓာတုသဝတ္တန္တိယံဘုပ္ပအခြင်းမိယာဖြစ်တဲ့ယုတ်ကလေးကိုနိတယအမိပြုပြီးတော့မှမနောဓာတုသမနောဓာတုခေါ်ရတဲ့စိတ်ဒီ၎င်းမနောဝိညာဏဓာတုသမနောဝိညာဏဓာတုခေါ်ရတဲ့စိတ်ဒီ၎င်းဝတ္တန္တိဖြစ်ပေါ်၍လာကြရလေကုန်၏တဲ့ဟောသက္ခုတုံးကဘသူကိုမြည်ဖြစ်တာသက္ခုဝိညာဉ်မြင်သိစိတ်လေးကဘသူကိုမြည်ဖြစ်တာတော့မျက်လုံးအကြည်ကိုမြည်ဖြစ်တယ်ဒါကြောင့်မို့သက္ခုဝိညာဏမျက်လုံးဆိုတဲ့စကားလုံးလေးကိုရှေ့အထက်ပြောထားတာเนาะသ
ตอนนั้นวิญญาณสังขารนามรูปมีผิดเดกานวิญญาณสังขารนามรูปมีผิดเดสิโววิญญาณสังขารเมียรูปมีผิดเดกาวิญญาณสังขารขณะก็มีผิดเดหรือมโนธรรมมโนวิญญาณธาตุสุจรณตรุมีผิดเดยุคฤศีเดเอริยุคก็ไม่สอบได้ล่ะอายุรู้นามะไม่อยู่ยังรูปังอัจฉิยุคโลไปเปล่าเลยเอออัจฉิยุคโลเปล่าไล่กระเดะสกุตตระกานะสีว่ากายะโลสุเรปตาริโยงาหุโลไม่หู้จะชายุสุล่ะติมติตาหุล่ะติตาเลยเนาะ ญาณุปังจินมีอภิเษกโยคะเลโกนิตายามีปิ้วฤมโนธาตุสมโนธาตุขอยะเรสิทธิ์ติละกองมโนวิญญาณธาตุสมโนวิญญาณธาตุขอยะเรสิทธิ์ติละกองโหตันติผิดพอฤนาจายะเลโกหิญาณุปังโชมีอภิเษกฤทธิ์มโนธาตุยะมโนธาอะละกองตันตะเมตะกานันโทมโนธันเนสินติผิดเดธรรมนันสระเตติยะโตอะละกอง ภูริสาฏะปิสสีนาภูริสาฏะปิสสยะตัตติภิเษกปิสโยอุปการะโกเจสุปิฏฐะปาเวอิสัตตะมุลีโกเทศะมะสัพพะอุปิฏฐะจิอะริยังรูปังโนยิญญ์ยงไล่เดสิกเลโกนอกไปอะริธรรมมาหะริยะวัตถุโลตัมมะไล่ดาภิหะริยะวัตถุโซดาอะริธรรมเตนะปุคคุริติเด ဟရိယဝတ္ထုဆိုတဲ့ဟာဒီပြည်နှမျိုးရှိဟရိယဝတ္ထုရဲ့လိုကေးရှင်းပေါ့ဘယ်နေရာမှာရှိရလဲဆိုတာနဲ့ပတ်သက်ပြီးဖွင့်ဆိုချက်တွေမျိုးမျိုးရှိအေးဟရိယဆိုတဲ့စကားလုံးကနှလုံးကိုလည်းဟောတယ်စိတ်ကိုလည်းဟောတယ်နှလုံးဆိုတာလူတွေရဲ့တဏ္ဍာမှာရှိတဲ့နှလုံးသား heart organ ကိုပြောတာเนาะအင်္ဂလိပ်စကား heart ဆိုတာလည်းပဲဒီတခါတည်းရန် organ ဖြစ်တဲ့နှလုံးသားကိုယဉ်ညွတ်တယ်တခါတည်းရန် heart ဆိုတဲ့စကားလုံးဒီစိတ်ကိုယဉ်ညွတ်တယ်ပါဠိဟရိယဆိုတဲ့စကားလုံးကလည်းထုတ်တူပဲတခါတည်းရန်ဒီနှလုံးသားကိုယဉ်ညွတ်တယ်တခါတည်းရန်ကျတော့စိတ်ကိုယဉ်ညွတ်တယ်ဟရိယဝတ္ထုဆိုတာနှလုံးသားလို့ခေါ်တဲ့စိတ်ရဲ့ဖြစ်တာဝတ္ထုဆိုတာဖြစ်ရာတည်ရာအိမ်ဆောက်တဲ့နေရာကိုဟုတ်လား ကရဝတ္ထုចောင်းဆောက်တဲ့နေရာဝိဟာရဝတ္ထုဝတ္ထုဆိုတဲ့စကားလုံးဒီတရားမြတ်ဆိုတဲ့အဓိပ္ပာယ်ပြောဟရိယဝတ္ထုဆိုတဲ့နေရာနှလုံးသားဆိုတဲ့စိတ်ရဲ့ဖြစ်ရာဒါဖြင့်ဒီဟရိယဝတ္ထုဆိုတဲ့ယုတ်ကလေးကဘယ်မှာရှိတာတော့မေးလို့ရှိတယ်အပြီးတော့မှာတီကာကျမ်းနေတရားဆိုလို့ရှိတယ်အထက်ကတီကာကျမ်းနေတရားဆိုလို့ရှိတယ်နှလုံးသားထဲမှာ ဖြတ်တန်းစီးဆင်းနေတဲ့သွေးလေးတွေရှိတယ်။သွေးဆိုတာခန္ဓာကိုယ်တစ်ခုလုံးကိုပြန့်နှံ့ပြီးတစ်ခုလုံးဖြတ်နေတယ်ဆိုတာခုခေတ်မှာနားလည်ကြတယ်။တစ်ခုလုံးသွေးတွေကဘယ်သူကနေပြီးတော့ဒီလိုသွေးတွေဟာခန္ဓာကိုယ်အနှံ့သွားနေအောင်လေပတ်နေအောင်ဘယ်သူကနေပြီးပံ့ပိုးလောက်ကန်နေအောင်ဆိုရင်နှလုံးသားလို့ခေါ်တယ် heart organ လို့ပြီးပတ်လို့ပေါ့။နှလုံးကညစ်ပေးနေတာ နှလုံးကညစ်အားတွေပုံများလာပြီဆိုလို့ရှိရင်ဒါသွေးရောဂါလို့ခေါ်တယ်။နှလုံးကပုံမှန်လေးပဲညစ်နေရတဲ့သွေးကသူ့ဟာသူ့နှလုံးညစ်ယုံလေးနဲ့တာမန်ညစ်ယုံလေးနဲ့ခန္ဓာကိုယ်တစ်ခုလုံးရှိတဲ့သွေးကြောတွေကနေပြီးဒီလိုလုံးအသားအသွေးအကုန်လုံးပြတ်နှံ့ပြီးတော့သွားတယ်ပုံမှန်စီးဆင်းနေတယ်ဆိုရင်ဒါနှလုံးရောဂါရှိလာတဲ့ သွေးလွတ်တဲ့ကြောလေးတွေကကျင်းလာတဲ့အခါသို့မဟုတ်မာတောက်လာတဲ့အခါကြလို့ရှိရင်ဒီသွေးသွားလို့ရတာတာမန်စီးဆင်းဖို့မဖြစ်နိုင်တဲ့အခါကျနှလုံးကဖိအားတွေပုံများလာညစ်တယ်။ဒါကြောင့်မို့ blood pressure နဲ့ခေါ်တာ pressure တွေများတာဖိအားတွေပုံများတာအဲ့ဒါကိုတိုင်းတာတာပဲသွေးလို့ရှိရင်မရှိဘူးလေ။တချို့ကသွေးတိုးတယ်ဆိုတော့သွေးအားတွေတိုးလာတဲ့အောင်းပိတ် အဲ့လိုလုပ်ရမှာရှိတယ်။သွေးအားတွေကောင်းလာတာကိုသွေးတို့လို့ထင်။မဟုတ်ခန္ဓာကိုယ်ထဲမှာအစားအစာတွေကဖြစ်ပေါ်လာတဲ့သွေးတွေကဒီကုလုံးလေပတ်ပြီးတော့နေတယ်။အဲ့လိုလေပတ်နေတဲ့အခါနှလုံးသားကပုံမှန်လေးညစ်နေရုံနဲ့သူကသူသွားလာနေလို့ရှိရင်ဒါရောဂါမရှိဘူး။
ปูพี่တော့ဖိပြီးလောက်နေရပြီဆိုလို့ရှိရင်သူကပင်ပန်းလာကျုံယုံပြီးတော့လောက်လာအဲ့ဒါလိုကျုံယုံပြီးတော့လောက်လာတာကိုတိုင်းတာလို့ရှိရင်ဟာဘလတ်ပရက်ရှာဖြစ်တာပေါ့အေးအဲ့ဒီစာပေချမ်းသာရဝတ္ထုယုတ်ဟာရယဝတ္ထုယုတ်ဆိုတာဘယ်မှာရှိတာလဲဆိုတော့အဲ့ဒီညှစ်အားပြုတ်နေတဲ့ ปั่นลงเนี่ยอาลุนี่เนี่ยณลงตาได้ตุยไอ้ตุยนี่โหเล็บพวาโหสั่นละสั่นพี่တော့เนเนลีต่นพี่တော့คုံးละกุเล็บพวานี่โหဖြန့်พี่တော့ต้นต้นพี่တော့คုံးไล่ได้อาคามอยีลีนี่โหแท้ชี้ไล่ด้วยชื่ออยีบลาสั่นละเลยเอ้อน่ะโหตะเล็ดซ่องตะเล็ดแท้โหขอชีปอระนาบัวชีสกา အဲ့ဒီလက်ကလေးကိုတွန့်ခုံးထားတဲ့လက်ဖွားလေးထဲမှာစတိုင်တည်နိုင်တဲ့အရေလေးတွေကိုဒါတလက်ဆောင်လို့ခေါ်တယ်။အဲ့ဒီနှလုံးသားထဲမှာရောက်နေတဲ့သွေးလေးတွေဟာအဲ့ဒီလောက်ပမာဏရှိတယ်။အဲ့ဒီပမာဏရှိတဲ့သွေးထဲမှာပြန့်နှံ့ပြီးတော့တီးနေတယ်လို့ဒီလိုပြောတာဟာရယဝတ္ထုပဲ။အဲ့တော့သွေးကိုခေါ်တာမဟုတ်ဘူးဆိုတာလည်းမှတ်တယ်။နှလုံးသားကြီးကိုဟရယဝတ္ထုကိုခေါ်တာလည်းမဟုတ်ဘူ
chi nì đệ yếu tà bò lì tà khu vè lực tà đông mạng. Thà ngạ thấy vệ tà khu. Nó mà thấy vệ tà khu chả là khariya sô đà sịt. Nà lâu mà hồ mì nhìn nhau khariya sô đà sịt. Vệ sịt thì đâu sẽ mà nó thà nè mà nó vô nhận là thà đi vô nhìn nhau nè. Vô tư sô đà tìa. Mà nó thà mà nó vô nhận là thà đô sô đà sịt thì tìa của khariya vô tư vô khó đi. Đã ngã mẹ sọ phía khó nà nè phù vi và ní sạch thầy vô tư vô. Phù vi và ní sạch. Nếu sao bây giờ chị thì nhắn lưu băng lúc ở phòng đó. Ở trên yếu vụ. Thì có mì ế đi yếu khá lấy à. Mà cô kì ở bí đồ mà chê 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 ná lệ thì bây giờ hà lấy áo thu yếu vụ. Xây em mì à lỡ đây về cao chân cao tôi mộng ngà lông ngà đây là tươi cái mà tí mì để yếu đủ bió chân bió. Eri hariya utu yogaliyo, mi biu biro, pshita saiti ha, mano tat saiti na mano vinyana tat saiti. Kona ga saku vinyana taka saku utu go mi re, tota vinyana taka tota utu go, kana vinyana taka kana utu go, siwa vinyana taka siwa utu go, kaya vinyana taka kaya utu go, tu atu mi ja. Channe saiti cha, hariya utu go mi, tanyamu utu yo champa amu kyo. Eri utu yu chok bama. Mano vinyan na taku. Mano taku jesu pyure kama. Ve kaveli bi puri sata. Se uza jodem shinem bi shini re chayma jesu pyuru puri sata tati ne jesu pyure. Ta peka le piyanji me solution. Anandha di thami le me. Poyiro nongere ngala ka kota ka ki bi. Netaya pisayo. Mì yà phía thì tuệ chọc. À khu bió kè rè vô trù yô kì hà nè tè yà phí xì nè. Mì yà anh nè phía kè rù nè tè yà phí xì. Chô tiên bí rò phía lù bù kì thả tà. Nà mè mèo mèo bê thả tà. Tù yè lâu sòng chè kù chì bì nà mè bê rà mà thả. Thì kàu mì. Mà nó thà kù chê sù kìu rè dè. Bù rì thả tà tà tì nè. Hò rì yô kì hà chê sù kìu rè. Tại vì mà nói với nhận ra đặc cụ yếu, Chê-xu về lô biểu tình này sử dụng nhận sống nhà sẽ hỏi. Tại vì bà mà nói với nhận ra đặc cụ yếu, Tạm tạm yếu đặc cụ này sa đà mà nà, Kinh sĩ ca lê bù rê giá đạ bí xê nạ bí xê yô. Kinh sĩ ca lê nạ bù rê giá đạ bí xê nạ bí xê yô. Họ thu lưu cha cha lê tình yêu. Kinh sĩ ca lê sử dụng nhận sống nhà sẽ hỏi. Mà nói với nhà năng trả lời khỏi đấy. Sẽ để gồm hỏi đi. Mì áp chế đẹp ổ thư yếu lý gà. Phú rì xa đạt tạ đi nè chế sư kêu đẹp khám. À mẹ răng chế sư mà bị bảo vũ đấy. Đã chốt khám mà chế sư kêu đấy. Đã chốt khám mà bị bảo vũ. Kinh sĩ cả. Kinh sĩ cả lý ạ chốt đó khá cả lạ mà.
ปุริสาดาปิเสนะปุริสาดาปิเสยตัตติภิญปิเสยโยอุปการะโกเจสุปิฏฐะปาเวกิสิกาเลอโชโรอคากาลมากาปุริสาดาปิเสนะปุริสาดาปิเสยตัตติภิญนะปิเสยโยอุปการะโกเจสุมะปิฏฐะปาสรอะคักะตัยเจสุปิฏฐะโลมะหุบุโลสรพ่อยิโรดาลลลิสันตะจิ สารเดียวน่ะก็อิ่มไม่เปลืองเลยล้วนๆนี่สร้างจิตรู้เยบวะอสจำอยู่ได้ปริตรีณีเนี่ยขะมาดูตาเดียวนี่เนี่ยเปลืองมั้ยสิปริตรีณีนี้สรุปว่ากามสักละกูซีชื่อแท้เป็นซีฤาเนี่ยโตขึ้น กายปตาระกายตตกะกะละโดยสุเลยบอดี้เนี่ยสายนาทุกข์ป่ะเอากระวุฒุตตกะกะละโดยสุเลยอริยวุฒุสุขป่ะภาวะตตกะกะละโดยสุเลยจามะอฉีกังอิทธิภาวะอุปมาอฉีกังဖြစ်တဲ့ยุคกะ 10 วัตถุตตกะกะละภาวะตตกะกะละโนกะละ 3 ตาสาดาဖြစ်တော်ပြီปุริสาดาမဖြစ်အဲ့တော့ဆိုလိုတာကကိဉ္စိကာလေနတ်ပုริสาดาဖြစ်တယ်အဲ့တော့ဆိုလိုတာကကိဉ္စိကာလေနတ်ပုริสาดาဖြစ်စေနတ်ပစ္စယောလို့မြတ်စွာဘုရားဟောတာအဲ့ဒီပဋိသေရိအခါလေးမှာတော့ปุริสาดาတတိနဲ့ခြေစွပြုလို့မရဘူးလေဘာဖြစ်လို့တော့ဆိုဘဝကုမ္မစာလုံးလုံးမှာအရေယောထုကကြိုးဖြစ်လို့မရဘူးကြိုးဖြစ်လို့မရဘူးဘဝကုမ္မစာစာအဲ့တော့ကြိုးဖြစ်နိုင်တဲ့အရှင်ဘူး ดูรูปขึ้นจ้ะดูรูปขึ้นไปเจตสุปิรุทหาสาตตัตติเนี่ยก็เจตสุปิรุปุริสาตตัตติเนี่ยเจตสุปิรุดาเพียงเบ้เฉยมาปุริสาตตัตติเนี่ยเจตสุปิรุเลยปวัตติอคาสรุปบวชมาพ่อพี่รู้บวชอคานะคุปိုင်းถ่าเลยปริตรีอคาเนี่ยปวัตติอคาปริตรีสรว่าบวชตะคุสะสะจิงของปริตรีอคาลุขอเลยเอมตัมมาตู่ท้องเนี่ยอไคตันนี่ ปริตรีสิกขิริปอได้ตูท้องละได้อไคตันเลยสิทธิ์ทุบขณะไง 30 ปริตรีบายปุฏฐิบายณบายสิไอ้ปริตรีบายจ้ะรอบอนอาลียะสอมဖြစ်နိုင်ဘူးบอนတူကဲတာပဲဖြစ်နိုင်တယ်ဒါကြောင့်မို့အဲ့ဒီအချိန်မှာပုရိသန္တတတတိနဲ့ခြေစုမပြုတ်ဘူးတဲ့ဟောပဝတိပိုင်းဆိုတာကတော့ပရိသေရေနောက်မှာမသိမချင်းပဲအသက် 80 ရှင်းရှင်းကဖြစ်တဲ့ဟရိယဝတ္ထုယုံလေးဒီနောက်နောက်ပေါ်လာတဲ့မနောဝိညာဏဓာတ်လို့ဆိုတဲ့စိတ်တွေကိုပုရိသနာတတ္တိနဲ့ခြေစုပ်ပြပါတယ်။ဟော။ဒါကြောင့်မို့လို့ပဋ္ဌာအရာကောက်မှာဆိုတာကိဉ္စိကံလေးအချို့သောဘဝတ္တိအခါ၌ဘောတိကာလ၌ပုရိသနာပစ္စည်းနဲ့ပုရိသနာပစ္စည်းဖြင့်ပစ္စယောခြေစုပ်ပြနေတယ်။ကိဉ္စိကံလေးပရိသေရိအခါ၌ဘယ်လိုပြီးလဲ။ဟော။ ปุริสาดาปิเสนะปุริสาดาปิเสยตัตติภิญนะปิเสยโยเจสุไม่ปิอยู่เด้อ่าล่ะปิเสยเลยนี่น่ะปุริสาดาเนี่ยปัตตะไปแล้วญัสสรก็ดิโลขอถ่าปุริสาดาตัตติเนี่ยปัตตะไปขอถ่า
တရားကုန်သလားလို့ဆိုတော့တိတာထင်ရှားရုံညွှန်ဆိုပြဟောကျန်တာတွေကျန်နေတယ်အဲ့ဒါကိုပညာဝါရပါဠိတော်မှာကျတော့ကြည့်တခြားနေနဲ့လည်းဘုရားသာသာပစ္စည်းဖြစ်နိုင်ပုံညွှန်ဆိုပြဟောသေးတယ်အခုပြောတာကဝတ္တယုတ် 6 ပါးနော်ဝတ္တယုတ် 6 ပါးနဲ့ အဲ့ဒီဝတ္ထုယုတ်6ပါးစကုဝတ္ထုတတ္တဝတ္ထုကာနဝတ္ထုဇိဝဝတ္ထုကာယဝတ္ထုဟရိယဝတ္ထုဆိုတဲ့ဝတ္ထုယုတ်6ပါးရူပယတ္တရကာနဝရတ္တဖုဒ္ဓပါယောလို့ဆိုတဲ့အာယုံ၅ပါးကဲဥရိဇာတ္တတိနဲ့တခြားခြေစုပ်ပြုတာရှိနိုင်သေးသလားလို့ဆိုရှိနိုင်သေးတယ် ဘယ်လိုကျေစုပြုနိုင်လို့မြင့်သိစိတ်တယ်မဆိုင်ဘူးเนาะမြင့်သိစိတ်နဲ့ကျေစုပြုတာဆိုတာနားလည်ပြီနော်မြင့်သိစိတ်ကိုဆိုပါစို့စကုဝတ္ထုဆိုတဲ့မျက်စိအကြည့်ယုတ်တိမြင့်သိစိတ်ကိုဘုရားသာတာတန်တိနဲ့ကျေစုပြုရဆိုပြီးဆိုပါစို့ကမ္မထံတရားအထောက်ကြတယ်ကမ္မထံရဲ့အာယုံ စကုပ္ပတာရမျက်စိအကြည့်ယုတ်လေးကိုရှုတယ်ဝိပဿနာအာယုံအနေနဲ့စကုပ္ပတာရလေးကိုရှုလို့မရဘူးလားရပါတယ်เนาะမျက်စိအကြည့်ယုတ်လေးကိုဝိပဿနာရှုမယ်ဘယ်လိုဝိပဿနာရှုလို့ဆိုအေးဒီအကြည့်ယုတ်ကလေးဟာစကုပ္ပတာရယုတ်ကလေးဒီစိတ်တက္ကနဘောဓုတနဲ့ပေါ့လေသုတနဲ့သုတမယဉာဏ်နဲ့ စကုပ္ပတာရယုတ်ကလေးဟာစိတ်တက္ကနဆက်ခွန်နဲ့ချက်ပြည့်သွားတာနဲ့တရားနဲ့ပြတ်သွားတယ်။သူ့ရဲ့တဏ္ဍာဟာတလောက်ပဲရှိရဲ့။မမြဲတဲ့သဘောလေးကိုဆင်ញင်ပြီးတော့အဲ့ဒါစက်ခွန်အနိစ္စတုံဝိပဿတိ။စကုပ္ပတာရလေးကိုမမြဲတဲ့သဘောအနေနဲ့ဆင်ញင်တယ်။အဲ့ဒီစကုပ္ပတာရလေးကိုဒုက္ခ ဖြစ်ပြီးပြည့်နေတဲ့သဘာဝတွေကနှိမ့်ဆက်နေတာဒီဒုက္ခကစားစရာမရှိလို့စိတ်ညစ်ရတဲ့ဒုက္ခမျိုးပြောတာလည်းမဟုတ်ဘူးခေါင်းကိုက်နားကိုက်လို့ခန္ဓာကိုယ်ညောင်းညာကိုက်ခဲလို့ဖြစ်တဲ့ဒုက္ခကိုပြောတာမဟုတ်ဘူးဖြစ်မှုပြတ်မှုဆိုတဲ့သဘာဝတရားတွေရဲ့အနှိမ့်အဆက်ခန့်ညစ်ရတဲ့ဒုက္ခကိုပြောတယ်နော် ဒီစကုပ္ပတာရလေးဟာအမြဲတမ်းဖြစ်ပြီးပြည့်နေရတဲ့ဖြစ်ပြမှုသဘာဝတရားတွေကအနိစ္စနေလို့ဒုက္ခနောက်တနည်းကဒုဆိုတာဆက်ဆုပ်စရာကောင်းဘူးခဘာမှမရှိတဲ့အရာကိုထင်တဲ့အတိုင်းမဟုတ်တဲ့ဟာဒီလိုအဓိပ္ပာယ်ဒုက္ခအနတ္တအတ္တမဟုတ်ဘူးဆိုတဲ့အနိစ္စဒုက္ခအနတ္တဆိုတဲ့ လက္ခဏာရင်တင်ပြီးတော့ဝိပဿနာရှုပြီဆိုလို့ရှိရင်အဲ့ဒီဝိပဿနာရှုတဲ့စိတ်ကမာစိတ်ဖြစ်မလဲမဟာကုသိုလ်စိတ်ပုထုဇဉ်တွေတို့တိခဘုဂ္ဂိုလ်တွေတို့ဆိုလို့မဟာကုသိုလ်စိတ်မဖြစ်ဘူးလားဝိပဿနာရှုတဲ့စိတ်ဟာမဟာကုသိုလ်စိတ်ရှိခုတဲ့ကတခုခုပေါ့ဉာဏ်နဲ့ရှင်ဉာဏ်တံမြုပ်တခါတလေကျတော့ဉာဏ်ဝိပယုတ်နဲ့လဲဝိပဿနာရှုတာဖြစ်တယ်တဲ့ ဒါကြောင့်မို့လို့မဟာကုသိုလ်စိတ်ရှိခုလိုပဲရေပုံရအားဖြင့်ပြောတော့နော်ဘုရုဇဉ်တွေဝိပဿနာရှုမယ်စကုပ္ပတာရယုတ်ကိုသောတပ္ပတာရယုတ်ဂန္ဓပ္ပတာရယုတ်ဇီဝပ္ပတာရယုတ်တွေကိုဝိပဿနာရှုမယ်အိစ္ဆဒုက္ခအနတ္တလို့ရှုမှတ်ဆင်ခြင်မယ်ဆိုလို့ရှိရင်အဲ့ဒီဝိပဿနာရဲ့အာယုံဖြစ်တဲ့စကုပ္ပတာရသောတပ္ပတာရဂန္ဓပ္ပတာရဇီဝပ္ပတာရကာယပ္ပတာရဆိုတဲ့ ယုတ်ကလေးဒီဝိပဿနာရှုတဲ့မဟာကုသိုလ်စိတ်အားပုရိသတ္တတ္တိနဲ့ခြေစပြုတယ်ဒါတခုရတာလေဟုတ်ကဲ့ပုရိသတ္တတ္တိနဲ့ခြေစပြုတယ်ကြိုတင်ဖြစ်နေတာမဖြစ်ခင်ကကြိုပြီးရှုတာမဟုတ်ဖြစ်နေတဲ့အခိုင်အမာရှုတာဖြစ်လာပြီးတဲ့နောက်မှာရှုတာဒါကြောင့်မို့လို့ရှုတဲ့စိတ်ကလေးကိုစကု သောတဂါနဇိမကာယဝုဆိုတဲ့ဝတ္ထုယုတ်6ပါးကဝတ္ထုယုတ်တွေကဟရိယဝတ္ထုတိဝတ္ထုယုတ်6ပါးက
မဟာကုသိုလ်ဝိပဿနာရှုတဲ့မဟာကုသိုလ်ဆိုင်ကကုရိသနာတတိနဲ့ခြေစွပ်ဖြစ်ပါတယ်။ဒါဖြင့်ယဟန္တာပုဂ္ဂိုလ်တွေကရောသက္ကုသောတကနာစီမှာကာယဟရယဆိုတဲ့ဝိတ္တယုတ်6ပါးကိုယဟန္တာပုဂ္ဂိုလ်တွေကရောဝိပဿနာမရှုဘူးလားဆိုရှုတယ်။ဝိပဿနာဆိုတာယဟန္တာဖြစ်ရင်ရှုเสียမလုံဘူးလို့တချို့ကအောင့်မေ့ကောင်းအောင့်မေ့လေ။ယဟန္တာပုဂ္ဂိုလ်တွေဒါပဲရှုတာ။သောတာပန်မဖြစ်ခင်ကလည်းဒါပဲသောတာပန်ဖြစ်ပြီးရင်လည်းဒါပဲတခရကမဖြစ်ခင်ကလည်းပဲအနိစ္စဒုက္ခအနတ္တရှုတခရကဖြစ်ပြီးရင်လည်းအနိစ္စဒုက္ခအနတ္တဒီဝိပဿနာအနာဂတ်မဖြစ်ခင်ကလည်းရှုလေအနာဂတ်ဖြစ်ပြီးတဲ့အခါမှလည်းရှုယန္တာမဖြစ်ခင်ကလည်းရှုလေယန္တာဖြစ်ပြီးတော့ရှုရှင်သာရိပုတ္တရာကအမေးဖြေရှင်သာရိပုတ္တရာကိုရှင်မဂုတိကကမေးတယ်မေးကောင်းလေးရှင်ရှင်ပြားတယ်ပုရုဇဉ်ပုဂ္ဂိုလ်ဘာရှုမလဲအေးနေဆဒုက္ခအနတ္တရှုတာဒါဖြင့်သောတာပန်ရောဘာရှုအောင်အေးနေဆဒုက္ခအနတ္တရှုအောင်တဂရကံအနာကံတို့ရောဒီတိုင်းပဲနေဆဒုက္ခယန္တာကြတော့ရောအယန္တာလည်းဒီတိုင်းပဲဆိုတော့ဟာယန္တာဆိုယူเสียမလို့တော့ဘုံမုံတာဗျာလို့ဆိုရှင်သာရိပုတ္တရာကဖြေယဟန္တာလည်းဒီလိုရှုမှဝိပဿနာဉာဏ်နဲ့ငြိမ်းချမ်းမှုဘဝမှာချမ်းသာဒုက္ခရတယ်။တမဘတ်ဝင်စားတော့မယ်ဆိုရင်ဘုရားတမဘတ်ဝင်စားပြီဆိုရင်ဝိပဿနာကနေသွား။အခုမင်္ဂလာစေဓမ္မယုံကြီးပေါ်လာခြင်းလို့ရှိရင်ဘယ်ရတဲ့၄ခါတဲ့ဟုတ်ကဲ့ဖိုးဝင်စားပြီဆိုလို့ရှိရင်လည်းဝိပဿနာ၄ခါကပဲတဲ့ရတယ်။ယဟန္တာပုဂ္ဂိုလ်လည်းဝိပဿနာရှုပြီးတော့မှအော်ဖိုးရောက်တယ်ဘယ်လိုပဲဖို့စိတ်ဖြစ်ပြီးဖြစ်ပြီးဒီကပဲပြန်တက်ရအဲ့ဒါကြောင့်မလို့ဝိပဿနာရှုကိုရှုရတယ်လို့ဒီလိုပြောတယ်ကဲကောင်းပြီဉာဏ်နဲ့ပုဂ္ဂိုလ်ကအနိစ္စဒုက္ခအနတ္တသက္ကုသောတာကနာစီမကာယဟရယဆိုတဲ့ဝိထုယုံ၆ပါးကိုအနိစ္စဒုက္ခအနတ္တလို့ဝိပဿနာရှုပြီဆိုရင်ဉာဏ်နဲ့ပုဂ္ဂိုလ်ရဲ့ဝိပဿနာရှုတဲ့စိတ်ကြတော့မဟာကုသိုလ်စိတ်မခေါ်ဘူးမဟာကရိယာစိတ်လို့ခေါ်တယ်ကရိယာစိတ်ရှုအဲ့တော့မဟာကရိယာစိတ်ကိုလည်းပဲဟောဒီသက္ကုသောတာကနာစီဘောကာယဟရယဆိုတဲ့ဝိထုယုတ်၆ပါးဒီပုရိသတတ္တိနဲ့ခြေစွပ်ပြုပါလေ။ဒါကပညာဝါရမှာဟောထို့တူရင်မြင်တဲ့အစဉ်အာယုံလေးကိုရောဝိပဿနာရှုလို့မရဘူးလား။နားကကြားတဲ့အတန်အာယုံနှာခေါင်းထဲမှာနားလာတဲ့နန်းရှင်ပြီးတဲ့အနတ်အာယုံလျာပေါ်မှာထိတွေ့ထိလာတဲ့ခံစားလာတဲ့ရတ္တအာယုခန္ဓာကိုယ်နဲ့ထိတွေ့လာတဲ့ဖွတ်တပ္ပအာယုဆိုတာတွေရောဝိပဿနာရှုလို့မရဘူးရတယ်စိတ်ထဲကဉာဏ်တွေ့သိရတဲ့ဓမ္မအာယုဆိုတဲ့ဉာဏ်နဲ့အာယုတွေရောဝိပဿနာရှုလို့မရဘူးရတယ်အဲ့ဒါလို့ရှုပြီဆိုလို့ရှိရင်လည်းဝိပဿနာရှုတဲ့စိတ်ကိုဟောဒီအာယု6ပါးကနေပြီးပုရိသတ္တတည်းနဲ့ခြေစွပ်ပြုပါလေဒါလည်းပုရိသတ္တဖြစ်စီပုရိသနာပစ္စည်းအေကုသိုလ်စိတ်ကလေးတွေဖြစ်ပြီဆိုလို့ရှိရင်ကုသိုလ်စိတ်ဖြစ်ဖြစ်အကုသိုလ်စိတ်ပဲဖြစ်ဖြစ်ကံရဲ့အကျိုးတရားဖြစ်တဲ့ဝိပဿနာစိတ်တွေပဲဖြစ်ဖြစ်လူဘုံလူဘုံကသို့မဟုတ်ပင်စောကာရလို့ဆိုတဲ့ခန္ဓာ၅ပါးရှိတဲ့ဘုံတွေမှာဟရိယဝတ္ထုကိုမမီပဲနဲ့ဘယ်စိတ်မှဖြစ်လို့မရဘူးအမီမရှိပဲနဲ့မဖြစ်ဘူးဟုတ်ကဲ့မျက်စိအကြည်ကိုမြင်ပြီးတော့သက္ကုဝိညာဉ်စိတ်ဖြစ်တယ်ဆိုတာလို့ဉာဏ်နဲ့မနောတ္တမနောဝိညာဏတ္တဆိုတဲ့စိတ်တွေဟာဟရိယဝတ္ထုလို့ဆိုတဲ့မိစရာယုတ်ဝတ္ထုလေးကိုမမိရလို့ရှိရင်သူတို့မဖြစ်နိုင်ဘူး။ဒါကြောင့်မို့မိစရာယုတ်ဝတ္ထုလေးသည်ပုရိသတ္တတွေနဲ့ခြေစွပ်ပြုပါတယ်။ဟောကုသိုလ်စိတ်အာလုံးဟာလည်းဟရိယဝတ္ထုကိုမြင်ပြီးတော့ဖြစ်ရတယ်။အကုသိုလ်စိတ်အာလုံးဟာလည်းခန္ဓာဝတ္ထုကိုမြင်ပြီးတော့ဖြစ်ရတယ်။သက္ကုဝิญဉ်သောတာဝิญဉ်ကာဏဝิญဉ်စီဘဝิญဉ်ကာဝิญဉ်လို့ဆိုရက်ဟောဒီဝิญဉ်စိတ်တိမတပါ။ဉာဏ်နဲ့ဝိပ္ပစိတ်တွေကရိယာစိတ်တွေကရောခန္ဓာဝတ္ထုကိုမမြင်ရဘူးလား။မြင်ပြီးတော့ဖြစ်တာတဲ့။အလုံးမြင်ပြီးတော့ဖြစ်တာမမြင်ပဲဖြစ်တဲ့စိတ်ဆိုလို့ရှိရင်အရူပဝိပ္ပ၄ခုလို့ခေါ်တယ်။ရုပ်မရှိတဲ့ဘုံမှာသာဖြစ်တဲ့ဒီဝိပ္ပစိတ်၄ခုလားရှိတယ်။
อรูปะปัญญาจิตปริตริบวนสุติอเนเนี่ยส่องแยกได้อรูปะวิเวกเนื้อกูก็ล้วยจันทริยามีชีมาဖြစ်တယ်။ဒါကြောင့်မလို့မိယာဝတ္ထုယုတ်တွေကိုမိပြုပြီးတော့မှာလေ။ဒီစိတ်တွေဖြစ်နိုင်တာဖြစ်တော့ကြောင့်ဒီစိတ်တွေကိုမိယာဝတ္ထုယုတ်တွေကကုရိစန္ဒတ္တနေနဲ့ခြေစွပြုပါလေ။အာယုန်တွေကလည်းဒီစိတ်တွေကိုကုရိစန္ဒတ္တနေနဲ့ခြေစွပြုပါလေလို့ပညာဝါရကြတော့အသေးစိတ် ပစ္စယနိဒိတာနဲ့ပညာဝါရဒီနှစ်ခုပေါင်းစပ်ပြီးတော့ကြည့်ပါပစ္စယနိဒိတာကတော့လုံးပြီးတော့ဟောလိုက်တယ်မြတ်စွာဘုရားပညာဝါရရောက်တဲ့အခါကျတော့ခွဲလိုက်ဘယ်လိုခွဲရတော့ကုသလအကုသလအပြာကတဆိုတော့သုံးမျိုးခွဲဟောတယ်ကုသလကကုသိုလ်ကုသလဟိုကုသလကကုသလ กุตละกะกุตละกุตละกะอภยากตะทีนี้ตัวตะชู่เนี่ยจ้ะတော့กุตละกะนี่กุตละกุตละกะนี่อภยากตะกุตละกะนี่กุตละอภยากตะนะครับทีชู่เอริกุตละอกุตละอภยากตะဆိုတယ်ဒီတဘာဝတရားသုံးခုမြတ်စွာဘုရားကရောရှက်ပေါင်းဆက်ပြီးတော့ဟောရောရှက်ပေါင်းဆက်ပြီးဟောဘာဖြစ်လို့ရောဆိုအဘိဓမ္မာចံကြီးကို ခေါ်တော့မယ်ဗိဓမ္မာမြတ်တေသနာကိုခေါ်တော့မယ်ဆိုတဲ့အခါကျမြတ်စွာဘုရားမာတိကာလို့ဆိုတဲ့အောက်လိုင်းကလေးတွေခြားအဲ့ဒီခြားတဲ့အခါကုသလဓမ္မာအကုသလဓမ္မာပြာကတာဓမ္မာကုသလတိတ်လို့မြန်မာပြည်မှာခေါ်တယ်ကုသလတိကာသုံးခုအုပ်စုကလေးခွဲပြီးအဲ့ဒီအုပ်စုလိုက်ရှင်းလင်းဟောကြားသွားတာဖြစ်တယ် အဲ့လိုတိကပေါင်း22မျိုးဒုက္ကပေါင်း100ရမြတ်စွာဘုရားကမာတိကအနေနဲ့ခေါင်းစဉ်လေးတွေပေးပြီးတော့အဘိဓမ္မာတရားကိုခေါ်တာဖြစ်တယ်။ဒါကြောင့်ပညာဝါရကျတော့အဲ့ဒီခေါင်းစဉ်နဲ့လိုက်ရောညီထွေအောင်ကုသလဖြစ်တဲ့တရားကကုသလဖြစ်တဲ့တရားကိုအကုသလဖြစ်တဲ့တရားကအကုသလဖြစ်တဲ့တရားကိုဗျာကတဖြစ်တဲ့တရားကဗျာကတဖြစ်တဲ့တရားကို ဆံရဆံရတတ္တိတွေနဲ့ခြေစွပြုတယ်လို့ဒီလိုဟောဟောဒီပုရိဇာတပစ္စည်းကြပြီပုရိဇာတပစ္စည်းဆိုတာတွေကဘာတွေတုံးလို့မေးကြည့်လိုက်လို့ရှိရင်စကုဝတ္ထုသောတာဝတ္ထုကာနဝတ္ထုဇီဝဝတ္ထုကာယဝတ္ထုခရိယဝတ္ထုလို့ဆိုတာဝတ္ထုပုရိဇာယုတ်တရားတွေမဟုတ်လားယုတ်တရားတွေဆိုရင်ကုသိုလ်အကုသိုလ်ဗျာကတာထဲမှာဘယ်ထဲပါအဗျာကတာထဲပါပဲ အဲ့တော့အဗျာကတတူအဗျာကတဗျာကတကနေဗျာကတကိုခြေစွပြုတာဖြစ်တယ်အဗျာကတကနေကုသိုလ်ကိုခြေစွပြုတာဖြစ်တယ်အဗျာကတကနေပြီးတော့အကုသိုလ်ကိုခြေစွပြုတယ်ဟောဒီသုံးမျိုးပဲဖွဲ့ဟောတယ်ဒါကပုရိသတ္တပစ္စည်းနဲ့ပတ်သက်ပြီးတော့အတော်ကလေးပြည့်ပြည့်စုံစုံပစ္စည်းအနေနဲ့ပညာဝါရနှစ်ခုဆက်ဟပ်ပြီးတော့ဒီတဲ့အသေးစိတ်မရှိတော့ဘူးလားဆိုရှိတယ်ပဋ္ဌာန်းရာကောက်ကျမ်းတိုင်ပြောမယ်ဆ
ကျက်မှတ်မှာပို့ပြီးတော့ဝန်သဘောပေါက်မှာပေါ့เนาะတိုးတော့လဲအခုကကပထမရသေးသနာရိပ်စားမိอยู่တို့ရဲ့ဘဝမှာအခုလိုအကြောင်းတွေအကျိုးတရားတွေဟာဖြိုင်လူဖြစ်ပြီးတော့လည်းပဲအထောက်အကူပြုနေပါလားကျွတ်တင်ဖြစ်ပြီးတော့လည်းအထောက်အကူပြုနေပါလားဆိုတာတွေကိုသဘောပေါက်ပြီးသူဟာ တကယ်သင်္ခါရအကြောင်းတရားတွေကစုပေါင်းပြီးတော့ဖန်တီးထားတဲ့ဒုက္ခဝါဟာအကြောင်းတရားတွေကစုပေါင်းပြီးတော့ဖန်တီးထားတဲ့တကယ်သင်္ခါရသင်္ခါရဆိုရင်တပ်ပြီးသင်္ခါရအနိစ္စတပ်ပြီးသင်္ခါရဒုက္ခလို့ဆိုတယ်ဒုက္ခဝါဟာအနိစ္စဒုက္ခမလားဆိုတာကိုအလုံးစုံပေါ်ပေါက်အဲ့ဒီလိုသဘောပေါက်ဖို့အတွက်မြတ်စွာဘုရားသခင်ကိုရောမြတ်ကသင်္ခါရရဲ့တဘာဝအကြောင်းအကျိုးဆက်နွယ်နေပုံကိုဟောဒီပဋ္
Purisada, Pisayon, Pisayan, Deridan, Pinyawarama, Nashide. The other man, Yahoo, Nayu Jaya, the Pin. Chongju, Sinin, that the Pisay Africa, Yan Yendam, be the car. The Wawadiari, a seman, Tito. To a Jonia, Judiari, Chonya, Chicken, Neighbor, Gozi, Go, Map, Yamoku, Naja, Pasayu. Ah.
မြင်တာပေါ့ရောတတဝါများစွာတတဝါများစွာဝိညာဉ်กว่าဝိညာဉ်กว่าฉันทาจะပါစေฉันทาจะပါစေတတဝါများစွာတတဝါများစွာဝိညာဉ်กว่าဝိညာဉ်กว่าฉันทาจะပါစေฉันทาจะပါစေมิตรายิจันมิตรายิจันคงกาဖြံเย็นจันจะบาสิเย็นจันจะบาสิมิตรายิจันมิตรายิจันคงกาพยังคงกาพยังเย็นจันจะบาสิเย็นจันจะบาสิตัสสิจัมมาตัสสิจัมมาสิกขันธาสิกขันธาโลยะสันดะปิบาสิโลยะสันดะปิบาสิตัสสิจัมมาตัสสิสิกขันธาสิกขันธาโลยะสันดะปิบาสิโลยะสันดะปิบาสิธัมโมตระมปิเวทวานะวิทาทะเวตะมุหะตาอัสรามราติติภาวนิพพานังยันตุตาโรธัมโมตระมโลภะโทสะโมหะสิจองขึ้นเปี่ยวจิเอเตยาสีโกပိဝိတဝဝန္တာရှင်ပြတောက်ကြရနာကြရငုံသောကြောင့်မိသားသမီးပူဆန်းခြင်းတောင်းကိလေသာအစယတဟူသမျှတို့သည်သမုဒ္ဒပင်ကြမဲ့ပင်ရေမတင်တဲ့ကဲ့သို့ကင်းစင်လွင်ပြောင်းပေမရောက်အောင်ပင်ဖြောင်းအပ်ကုန်သည်ဟောတုစင်စစ်မဲ့သည်ဖြစ်ကြသွားစေကုန်သတည်းအစရမရံအိုခြင်းလည်းကွာနာခြင်းလည်းကင်းသေးခြင်းလည်းရှင်းထအပ်သောဒီဒီဘာမောကိလေသာဘုက္ခံတိကိဉ္ဇိယအစစ်ဖြစ်ပေထသောနိဗ္ဗာန်နိဗ္ဗာန်ဟုခေါ်အိမြုတော်သောဒါရဝတရားချင်းကဲ့စိတ်ကောင်းဝိညာဉ်သူတော်လည်းများတို့သည်ယံသူပါရမီအစဉ်စဉ်မြင့်တယ်မြင်၍မလဲ့ပုံသည်ဆက်ရောက်တော်မူကြပါစေကုန်သတည်း